အေးရရတဲ့ဒါကြီးပသိမ်မျိုးနယ်တရားရုံးမှာမိသားစုဝင်၅ဦးကိုဖမ်းဆီးချုပ်နှောင်စေခဲ့တဲ့တရားစွဲအဖွဲ့အစည်းတွေရဲ့မမမကန်လုပ်ရည်တွေကိုတာဝန်ရှိသူများသိရှိကာအမတ်တရားပေါ်ပေါက်စီဖို့အတွက်ဆိုပြီးနေပြည်တော်အော်ဒရာတည်ရင်းမျိုးနယ်ရှေ့နှမ်းတာရက်ွက်ပေါ်လွန်ခွင့်အတွင်းမှာဆွဆွဲခံရသူတွေရဲ့မိသားစုဝင်တဦးဖြစ်သူဒေါ်စင်မဆိုးကစန္ဒပြတောင်းဆိုခဲ့ပါတယ်ဇူလိုင်16ရက်ကနေပြည်တော်အော်ဒရာတည်ရင်းမျိုးနယ်ရှေ့နှမ်းတာရက်ွက်ပေါ်လွန်ခွင့်မှာအေယော်ရန်နီတာကြီးပသိမ်မျိုးနယ်တရားရုံးရစဝကြီးအမှုအမှတ် 1960မြန်ဆောင်2020အမှုနှစ်ပတ်သက်ပြီးဆွဆွဲခံရသူဦးတင်လာအပါဝင်၅ဦးတို့ကိုအမှုစင်ကဖမ်းဆီးချုပ်နှောင်စေခဲ့တဲ့ဥပဒေထွက်မှရှိနေတဲ့သူတွေနဲ့တရားစွဲအဖွဲ့အစည်းတွေရဲ့မမမကန်လုပ်ရက်တွေကိုနိုင်ငံတော်သမ္မတအပါဝင်အထက်လူကြီးအစဉ်စင်ကသိရှိပြီးအမတ်တရားပေါ်ပေါက်စီဖို့အတွက်ဆန္ဒပြရတာဖြစ်တယ်လို့ဆွဆွဲခံရသူတွေရဲ့မိသားစုဝင်ဒေါ်စင်မဆိုးကအခုလိုပြောပါတယ်။ကျမတို့က
မနိုင်ငံသူနိုင်ငံသားပြည်သူလူထုတရားအနေနဲ့တရားရဲကိုယုံကြည်အားကိုးရည်တည်ဖို့ဆိုတာအောက်ချိန်နဲ့အများကြီးတက်ဆိုင်မှာတရားရဲဖွဲ့စည်းတစ်ခုလုံးကိုပြည်သူတစ်ခုလုံးကယုံကြည်ဆိုတာအောက်ချိန်အဓိကပြည်သူနဲ့အနီးဆက်ရှိနေတယ်တရားရဲဖွဲ့စည်းပါတရားရဲဖွဲ့စည်းမှာမတမာမှုလေအဂရိလိုက်စားမှုလေဥပဒေထက်ကလူတွေရှိနေသမျှတော့ကျမတို့ပြည်သူနဲ့တရားရဲဖွဲ့စည်းရသဘောထားကွဲလဲတယ်အထင်မြင်အများကြီးကွာဟနေမှာပါအဲ့ဒီတော့လေပြည်သူတွေဟာကျမတို့လိုနစ်နာနေတဲ့ပြည်သူတွေမြန်မာတိုင်းနိုင်ငံလုံးမှာဘလောက်တောင်များများနေပြီလဲအောက်ချိန်မှာအနိုင်ကြီးစော်ကားခံရမှုတွေဂုံစိတ်ခါကြဆင်းအောင်မိသားစုဘဝတွေအကုန်လုံးပျက်စီးနေတယ်ဘလောက်များနေပြီဆိုတော့ကျမအထက်လူကြီးတွေကိုသိစေချင်ပါလေအဲ့ဒီတော့လေကျမသိအောင်လို့လူကြီးတွေကိုလာပြောတာဆွဆွဲခံရသူဥတင်လာအပါဝင်9ဦးအားတိုင်ကြားခဲ့သူကို၎င်းတို့မိသားစုမှအမှုကိစ္စနဲ့ငွေကြေးဆိုင်ရာပြဿနာတွေကိုကူညီဖြည့်ရှင်းခဲ့မှုတွေရှိခဲ့ပြီးရှေ့နေဖြစ်သူဖခင်ကအမှုဖွင့်တိုင်ကြားထားသူရဲ့ကြွေးမိပြဿနာများကိုအာမခံပြီးဖြည့်ရှင်းဆောင်ရွက်ပေးခဲ့ကြောင်းလက်ရှိမှာဆွဆွဲခံရသူများမှပါဝင်တဲ့ဖခင်ဖြစ်သူဟာကျန်းမာရေးကောင်းမှုမရှိခြင်းကြောင့်အာမခံလျှောက်ထားခဲ့ပေမဲ့လည်းတရားရုံးပါလက်ခဲ့ပြီးမိခင်ဖြစ်သူဟာလည်းစိတ်ကြမ်းမာရေးမကောင်းတဲ့သားဖြစ်သူအားဆောင်းရှောက်နေရတာကြောင့်ဥရီနဲ့အညီအာမခံလျှောက်ထားခဲ့ပေမဲ့ရရှိခဲ့ခြင်းမရှိကြောင်းတို့ကိုဒေါ်စင်မာဆိုးရဲ့ပြောကြားချက်အရသိရပါတယ်။